အားလုံးပဲမြင်လာပါရှင်ခန်းစားနားလည်ပြောကြမယ်အစီအစဉ်ကနေသားတို့သမီးတို့အားလုံးကိုကြိုဆိုလိုက်ပါတယ်ရှင်ကျမနာမည်ကတော့တီတာလို့ခေါ်ပါတယ်ဒီအစီအစဉ်မှာဆီယမတို့ကခန်းစားချက်တွေအကြောင်းလေ့လာကြမှာဖြစ်ပါတယ်ဆီယမတို့မှာခန်းစားချက်တွေဘာကြောင့်ရှိတာလဲနာမည်ဘယ်လိုပေးလို့ရသလဲအဲ့ဒီခန်းစားချက်တွေနဲ့ဆီယမတို့ဘာလုပ်လို့ရသလဲဆိုတာလေ့လာကြမှာပါဒါအပြင်ဒီအစီအစဉ်လေးကနေတငယ်ချင်းဖွဲ့တာရွေးချယ်မှုလုပ်တာတွေနဲ့တခြားကစားနည်းကောင်းတွေကိုပါလေ့လာရမှာနော်သားတို့သမီးတို့ပြောစရာကောင်းတယ်မဟုတ်လားဟုတ်ကဲ့ပါဆရာမကဲသားတို့သမီးတို့ကိုဆရာမရဲ့အတန်းတွေကကလေးတွေနဲ့မိတ်ဆက်ပေးမယ်နော်အရင်ဆုံးသမီးလလနဲ့မိတ်ဆက်ပေးမယ်အားလုံးပဲမင်္ဂလာပါရှင်သမီးနာမည်ကလလပါတက်ကတော့ကိုနေပါတချင်းဆိုရတာဝမ်းနာပါပါတယ်သမီးမှာအကူတယောက်နဲ့ညီမလေးတယောက်ရှိပါတယ်နောက်တစ်ယောက်ကတော့သားမောင်မောင်ပါအားလုံးပဲမင်္ဂလာပါခင်ဗျာသားနာမည်ကတော့မောင်မောင်ပါအသက်10နှစ်ရှိပါပြီစာဖတ်ရတာဝန္ဒနာပါပါတယ်သားမှာအမတယောက်အကိုတယောက်ရှိပါတယ်တငယ်ချင်းတွေအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်လိုက်ပါဦးမင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့ဆရာမတို့ကခန်းစားချက်တွေနဲ့ဖြစ်ပေါ်လာတဲ့အမူအရာကိုနာမည်ပေးလို့ရတဲ့အကြောင်းလေ့လာကြမှာဖြစ်ပါတယ်သားတို့သမီးတို့အဆင်သင့်ဖြစ်ပြီလားဟုတ်ကဲ့ပါဆရာမဒါဆိုရင်ဆက်လိုက်ကြရအောင်ဒီနေ့ကတော့တခြားသူတွေရဲ့ခံစားချက်ကိုပိုနားလည်နိုင်မှုအတွက်စိတ်လှုပ်ရှားမှုတွေအကြောင်းလေ့လာရမှာပါ။ကဲစိတ်ခံစားမှုစိတ်လှုပ်ရှားမှုနဲ့ပတ်သက်တဲ့စကားလုံးတွေကိုသိကြလား။အချိန်ခဏယူပြီးစဉ်းစားကြည့်ကြရအောင်နော်။စိတ်ခံစားမှုကိုဖော်ပြတဲ့စကားလုံးတွေသိရင်ပြောပြပါအောင်ပြောတာပါဝမ်းနေတာကြောက်လန့်တာဒေါ်တော်ထတာပါဆရာမမှန်ပါတယ်ဒါတွေအားလုံးဟာစိတ်ခံစားမှုကိုဖော်ပြတဲ့စကားလုံးတွေပဲသားတို့သမီးတို့ပြောရွှင်နေတဲ့အချိန်မှာမျက်နှာအမူအရာပြောင်းသွားတယ်ဆိုတာသိထားမိကြလားဥပမာပြုံးနေတာတို့ရွှင်လန်းနေတာတို့ပေါ့သိထားမိပါတယ်ဆရာမကလေးတို့တငယ်ချင်းဒါမှမဟုတ်မိသားစုတွေကတယောက်ယောက်ဝမ်းနေတာကိုရောမြင်မှုကြလားမြင်မှုပါတယ်ဘလို့အမူအရာတွေကိုကြည့်ရင်ဝမ်းနဲ့နေတာကိုသိနိုင်တယ်လေပြောကြည့်ပါဦးတချို့ကငိုကြတယ်စကားမပြောတော့ဘဲနဲ့ငြိမ်နေတယ်ပြီးတော့သားတို့နဲ့လည်းသူလာမစော့တော့ဘူးဟုတ်တယ်အဲ့ဒါသူတို့ဝမ်းနဲ့စိတ်မကောင်းဖြစ်နေတဲ့ပုံစံတွေပဲပေါ့သားတို့သမီးတို့ချစ်တဲ့သူတွေဝမ်းနဲ့နေတာတွေ့တော့ဘယ်လိုခံစားရလဲသမီးလည်းစိတ်မကောင်းဖြစ်တယ်သူတို့ကိုပြောရှင်းလာအောင်ကူညီချင်တယ်သိကောင်းတာပေါ့ကွယ်သူတို့ပြောရှင်းလာအောင်ကူညီပေးနိုင်ခဲ့တာရှိရင်ပြောပြပါဦးသူတို့ရေစရာဟာတာလေးပြောပြပေးခဲ့ဘူးတယ်သမီးကတော့ကူညီချင်တယ်ဒါပေမဲ့ဘလို့ကူညီရမှန်းမသိဘူးမကူညီနိုင်လည်းရပါတယ်သမီးရေသူတို့နဲ့အတူနေပေးတာကလည်းသူတို့ခံစားချက်ကိုနားလည်ပြီးကူညီပေးသလိုပဲလေဝမ်းနဲ့နေတဲ့သူကိုကျင့်ကျင့်တနာဆက်ဆံရမယ်ဆိုတာကိုတော့မှတ်ထားရမယ်နော်ဟုတ်ကဲ့ပါဆရာမကောင်းပါပြီလူတယောက်ဒေါသထွက်နေရဆိုရင်ကောသားတို့သမီးတို့ဘလို့သိနိုင်တယ်လဲတို့អော်တယ်ဆ ਿਆ မအနားမှာရှိတဲ့သူတွေကိုလည်းရရန်ဆန်းဆန်းပြောတတ်ကြတယ်အဲ့ဒီလိုဆိုသားတို့သမီးတို့ဘယ်လိုခံစားရလဲသူတို့អော်နေအရင်ကြောက်ပါတယ်သူတို့တခြားသူတွေကိုနားအောင်မှအရင်ဆိုရင်လည်းခလေးတို့ဒေါသထွက်နေတဲ့သူကိုကူညီဘူးလားမကူညီရဲဘူးကြောက်တယ်ဟုတ်တယ်နော်ဒေါသထွက်နေတဲ့သူတွေကကိုယ့်ကိုရမ်းမူလာနိုင်တယ်
အရင်ဆုံးကိုကိုကိုဖေးကင်းအောင်နေရမယ်ဒါပေမဲ့သူတို့ဒေါသပြည်သွားတဲ့ခါကျရင်တော့သူတို့ရင်ဖွင့်ပြောပြတာတွေကိုနားထောင်ပေးလို့ရတယ်အဲ့ဒါလည်းကူညီတာပဲနော်ဟုတ်ကဲ့ပါဆရာမနောက်တစ်ခုကကလေးတို့တငယ်ချင်းတွေမိသားစုတွေကြောက်လန့်နေတယ်ဆိုရင်ရောဘယ်လိုသိနိုင်လဲသူတို့တကူလုံးတုံပြီးစကားမပြောနိုင်ကြဘူးတချို့ကထွက်ပြေးကြတယ်ကလေးတို့ကဒီလိုမျိုးကြုံတွေ့ဘူးလားဘယ်လိုခံစားရလဲခွေးကြီးကြီးဟောင်းနေရတွေ့တော့တမိသားကြောက်တာပဲဟုတ်တယ်တခါကသားကိုအမောင်ထဲမှာကြောက်နေရတွေ့တော့ဒါလည်းတဖြည်းဖြည်းကြောက်တတ်လာတယ်ဟုတ်တာပေါ့တခါတလေတခြားသူတွေကြောက်နေကြတဲ့အခြေအနေထဲမှာကိုပါပါနေရင်ကိုလည်းကြောက်တတ်လာတာပေါ့ဒါပေမဲ့တူးနဲ့တူးအားပေးစကားပြောပြီးတအားမကြောက်အောင်ကူညီကြရမယ်ဆီယမတို့ဒီနေ့တင်ခဲ့ကြတဲ့ဒေါသထွက်ရင်ဝမ်းနေရင်ကြောက်ရင်ပျော်ရွှင်ရင်ဘလို့အမှုရာတွေဖြစ်တတ်တယ်ဆိုတာမှတ်မိပြီနော်ဟုတ်ကဲ့ပါဆီယမဘလို့ကူညီရမယ်ဆိုတာကိုရောသူတို့နဲ့အတူရှိပြီးသူတို့ပြောချင်တာရင်နားထောင်ပေးဖို့သူတို့ခံစားချက်ကိုနားလည်ပေးဖို့ကလေးတို့ကတိတ်တော်ကြတာပဲကွယ်ဒီနေ့သင်ခန်းစာမှာရောပြောကြရဲ့လားပြောပါတယ်ဆရာမဆရာမလည်းကလေးတို့နဲ့အတူဒီလေးချင်းကန်လုပ်ရတာပြောပါတယ်ကဲနောက်တစ်ချိန်ကြမှာတွေ့ကြမယ်နော်ကဲဒီနေ့အစီအစဉ်လေးကတော့ဒီမှာပဲပြီးဆုံးပါပြီသားတို့သမီးတို့ဆရာမနဲ့အတူလေ့လာရတာပြောရဲ့လားโอเคပြောရစီအမဒီနေ့ရဲ့အဓိကသင်ခန်းစာကတော့ခံစားချက်တွေကြောင့်ဖြစ်ပေါ်လာတဲ့အမှုရာတွေကိုနာမည်ပေးတတ်ဖို့နားလည်တတ်ဖို့လေ့လာခဲ့ကြတာပါကဲခုနှုတ်ဆက်ဖို့ချိန်ရောက်လာပါပြီအော်ဆီယမတို့နောက်ထပ်အစီအစဉ်မှာပြန်ဆုံပြီးအတူတူလေ့လာလို့ရတယ်လေတမိလက်လိုက်အားလုံးကိုနှုတ်ဆက်လိုက်ပါဦးအားလုံးပဲတတာတားမမောင်ရောပဲတနန်ချင်းတို့တတာဒီနေ့တော့ဒီလောက်နဲ့ပဲအားလုံးကိုနှုတ်ဆက်လိုက်ပါတယ်COVID-19 ကရောဂါဖြစ်ပွားနေတဲ့ကာလမှာတားတို့သမီးတို့မှတ်ထားရမှာ၃ချက်ရှိတယ်နော်၁အပြင်ကိုမလိုအပ်ဖဲမသွားပါနဲ့၂ mask တပ်ပါ၃လက်ဆေးပါယောဂပိုးမွားတွေမကူးဆက်အောင်ကိုယ့်အကိုယ်ကာကွယ်နေထိုင်ကြရင်နောက်ထပ်အစီအစဉ်မှာပြန်လည်ဆုံတွေ့ကြမယ်နော်ယခုအစီအစဉ်ကို Save the Children မှထုတ်လွှင့်ထားခြင်းဖြစ်ပါတယ်